ဒီနေ့အဖို့မှာသွေးဆုံပြီးတော့အမျိုးသမီးတွေရဲ့ကျန်းမာရေးနဲ့ပတ်သက်လို့စကားအနေနဲ့ပြောကြမှာဖြစ်ပါတယ်။တကယ်တော့သွေးဆုံနေဆိုတာအသက်အရွယ်ကြီးရင်မှုရဲ့အစိတ်အပိုင်းတစ်ခုဖြစ်ပါတယ်။တဖြည်းဖြည်းလူတွေဟာအသက်အရွယ်ကြီးလာမှာပါ။အမျိုးသမီးတွေအတွက်ကြတော့သွေးဆုံခြင်းဆိုတာဖြစ်လာပါတယ်။ဒါကပါလဲဆိုတော့အမျိုးသမီးတွေမှာအီစထရိုဂျင်ဆိုတဲ့အမျိုးသမီးဟော်မုန်းနည်းသွား
ခါတည်းရာသီမလာတော့ဘဲနဲ့တွေးဆုံးသွားတာမျိုးလည်းရှိပါတယ်အဲ့လိုအချိန်တွေမှာအမျိုးသမီးတွေအတွက်အဖြစ်အများဆုံးလက္ခဏာကတော့ဥလိုက်ချမ်းလိုက်ဖြစ်တာပါရုတ်တရက်ခန္ဓာကိုယ်အပူချိန်မြင့်တက်လာတဲ့အချိန်မှာလူကသိပါတယ်ဖြန်းကနေဆိုပူသွားတယ်ခဏလေးမှပဲပျောက်သွားပြီးတော့ချမ်းစိမ့်ချမ်းစိမ့်ဖြစ်လာတယ်အဲ့ဒီပူလိုက်ချမ်းလိုက်တွေကခဏခဏဖြစ်ပေါ်တတ်ပါတယ်နောက်ပိုင်းကျလို့ရှိရင်တော့သူကညဘက်မှာချွေတွေထွဲပြီးတော့အိပ်မရတာမျိုးတွေဖြစ်တတ်ပါတယ်အိပ်ရန်ခက်ခဲတတ်ပါတယ်အဲ့ဒါကြောင့်မို့လို့အိပ်မပြောဘူးအိပ်မပြောဘူးပေါ့မိမိမိသားစုမှရှိတဲ့တခြားလူတွေအိပ်နေတဲ့အချိန်မှာကိုကအိပ်မပြောတဲ့ခါကျတော့ကိုယ်စိတ်ထဲမှာပဲစိတ်အားငယ်သလိုတွေဖြစ်လာပါတယ်အဲ့ဒါကြောင့်မို့လို့အိပ်မပြောတာနဲ့တွဲပြီးတော့เนาะစိတ်ကြတဲ့ယောဂါလေးတွေလည်းနည်းနည်းခံစားရနိုင်ပါတယ်နောက်တစ်ခုကအသက်ကြီးလာတဲ့အမျိုးသမီးတွေမှာလူတိုင်းခံစားမိမှာပါเนาะစီးသွားရတာစီးထိန်ရတာနည်းနည်းလေးခက်ခဲလာတတ်ပါတယ်ဒါသဘာဝမှာဖြစ်တတ်တဲ့သဘောသဘာဝရှိပါတယ်နောက်ပြီးတော့မိမိအိမ်တော်ဘက်နဲ့အမျိုးသားနဲ့ဆက်ဆံတဲ့အခါမှာအဆင်မပြေတာလေးတွေရှိလာပါတယ်မိမကူမှာခြောက်တွေ့လာတယ်နေလို့မကောင်းဘူးစီးသွားလို့ရှိရင်လည်းပူဆက်ပူလောင်လေးတွေဖြစ်တာမျိုးလေးတွေရှိတတ်ပါတယ်ဒါတွေဟာအီစထရိုဂျင်အမျိုးသမီးဟော်မုန်းညော့နေသွားလို့ဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ဒီလိုတွေဖြစ်လာတဲ့အခါမှာကျန်းမာရေးဆောင်ရှောက်မှုကိုကောင်းမွန်စွာပေးနိုင်တဲ့တတိနားလေတဲ့เนาะဆရာဝန်တွေနဲ့ပြတ်သဆွေးနွေးဖို့လိုပါတယ်မိမိတို့အချင်းချင်းလည်းတိုင်ပင်ဆွေးနွေးနိုင်ပါတယ်အဲ့တော့စိတ်အားငယ်တတ်တာတွေများပါတယ်เนาะစိတ်ဓာတ်ကြတာမျိုးတွေလည်းဖြစ်နိုင်ပါတယ်အိမ်မပြောတာများလာတဲ့အတွက်ကြောင့်မို့လို့တခြားကျန်းမာရေးတွေကိုလည်းထိခိုက်လာနိုင်ပါတယ်ရံဖန်ရံခါကျတော့စိတ်အားငယ်တယ်ရံမရံခါကျရင်တော့စိတ်ကဟိုစိတ်ဆိုးဒေါသလွယ်တဲ့အဖြစ်ကိုလည်းရောက်တတ်ပါတယ်အဲ့ဒါကြောင့်မို့လို့မိမိမိသားစုထဲမှာရှိတဲ့ကိုယ့်မိသားစုဝင်နေတဲ့ရင်ကိုအဆင်မပြေတာမျိုးလေးတွေလည်းဖြစ်တတ်ပါတယ်အဲ့ဒါကြောင့်မို့လို့ခင်မွန်းနေတဲ့တော်၎င်းသားသမီးတွေနဲ့တော်၎င်းအဆင်မပြေတာလေးတွေဖြစ်တတ်တယ်ဆိုတာကိုအားလုံးသောအမျိုးသမီးတွေသတိထားမိကြမှာဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့တွေးဆုံတဲ့အသက်အရွယ်ပိုင်းခြားဖြစ်တဲ့အသက်45နှစ်နဲ့55နှစ်ကြားမှာအမျိုးသမီးတွေဟာအနည်းအချင်းပြောင်းလဲတတ်တယ်ဆိုတာကိုသတိထားမိရပါမယ်အဲ့လိုသတိထားမိလို့ရှိရင်ကိုနှင့်တကွကိုမိသားစုအကုန်လုံးကပါဝိုင်းဝန်းပြီးတော့ပံ့ပိုးကြမယ်ဟေးဆိုရင်တွေးဆုံတဲ့ကာလကိုကောင်းမွန်စွာဖြတ်သန်းနိုင်မှာဖြစ်ပါတယ်အမျိုးသမီးတွေဟာညသောအားဖြင့်အိမ်နောက်တာဝန်ကိုထမ်းရတဲ့အတွက်ကြောင့်မို့လို့เนาะမိမိခင်မွန်းတဲ့နဲ့တော်လည်းကောင်းမိမိသားသမီးများနဲ့တော်လည်းကောင်းအားလုံးကိုကြည့်ရှုစောင့်ရှောက်ရတဲ့အတွက်ကြောင့်မို့လို့ဒါအရေးကြီးတဲ့အခန်းကဏ္ဍကနေပါဝင်နေတဲ့မိခင်တွေသို့မဟုတ်အမျိုးသမီးများရဲ့ကျမကြီးကိုကောင်းမွန်စွာစောင့်ရှောက်ပေးဖို့လို့အများကြီးလိုအပ်ပါတယ်။သွေးဆုံငန်းဤအမျိုးသမီးတွေနဲ့သွေးဆုံပြီးအမျိုးသမီးတွေမှာမိမိတို့ရဲ့အစာအသောက်အနေထိုင်ကိုစင်ကျင်ဖို့လို့အရန်အရေးကြီးပါတယ်။အဲ့တော့အစာအသောက်တွေမှာเนาะမိမိတို့ကျမကြီးနဲ့ကောင်းမွန်တဲ့အစာအသောက်ကတော့เนาะအထင်းသင့်ဟိရွက်တွေအများဆုံးစားနိုင်ဖို့ကောင်းတယ်เนาะ။သမင်းစားတာကိုเนาะမြန်မာလူမျိုးဆိုတာသမင်းကြိုက်တယ်လေ။ဒါတော့သမင်းစားတာကိုတတ်နိုင်သလောက်ရှော့ပါဟင်းသီးဟင်းရက်ဒီမြများစားပေးပါပဲနို့တောက်ပေးပါပဲနို့မှာသဘာဝရတဲ့အမျိုးသမီးဟော်မုန်းနဲ့တူတဲ့အင်အားဓာတ်ပါတဲ့အတွက်ကြောင့်မို့လို့သေဆုံးတဲ့အမျိုးသမီးတွေအတွက်အလွန်ကောင်းပါတယ်။နောက်ကိုယ်လက်လှုပ်ရှားလေ့ကျင့်ခန်းလေးတွေလုပ်ဖို့လို့လည်းမမေ့ဖို့လိုပါတယ်။
no leceng kan lupa lu tidak cek mian usul yang dah mah lansiao dah liu lu ni sih mama mana gua naik walau lansiao me nyawa naik walau lansiao me usul yang dah mah sembuh barai kau leh lu cah leceng kan liri lu naik ne amu tu miri itu karo ayang gua kau marai pilusin si asha masolusin no herbal medicine lu kore terbawa timyet tu tiu tu tiyet tu pamuin doane lu de no terbawa kani pilu amat lu de sili diu no miwelu le ya barai no pilih kaca lusin no terkehu hormon ne lu pintuan zwa tu songkain ne lekanariu kanzaya de amiutami de itu karo Semaruwa HRT lu korai hormone replacement terapi, bah, amu tu mi hormone asatu biro kutajimu pilu lu ya barai. Nyama bimasoin lu iye ngasa tetan joma, ngasa te ya kain nonga amu tu mi cepa barai. Erajam lu di amu tu mi dia mama, libung libung laga, tuisongkan ni ne tuisongbi, ada ye liu yang ni jare mengkli di cepa barai. Erajam lu di amu tu mi dia jama ye sangsamu ha. Alon ye cipa le. Di tepu biro tu sungai ni lekanari pilar le soye, no. Nama biar ni tulu de, no. Herbal medicine lo korre tayan si di si dulu. Australia nengah tulu de menofem sura si muri le cipa le. Alu si muri itu tau dong bi me soye le. Tu sungai muda miri dua, in ada ya pisah barai. Agu soye menofem ham nama bima, yara ngan ni takala tau si tua babi. Siamaru rile, tu sungai muda miri dua, lu ada in ada ku pisah de ini ne. Siamaru pilih si barai, pisah asi ini ne le muda miri tau dong lu ya barai. Siamaru ini ne le tu sungai muda miri u pisah asi ini ne. Yang jarak kama, muda miri dua. Kamu sih dahulu tu sih ya barai. Di sini ngan itu sen, siapa iya, ni mana ngan masih deh. Tuisong ngan ini muda miri, tuisong bi muda miri dua. Jema biro sekian dah le, bawa ni time hidup ku, ya si bazi lu semua ngan orang lain barai. Zifam, caring for well-being.